မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ရှုပ်စွာဘုရားသခင်ရဲ့ခြေတော်ကိုချီးမွမ်းပါれနှလုံးအည်ဖျားကိုလီးဖြတ်လွန်ဆိုတဲ့ခေါင်းစဉ်နဲ့တရားဟောရခြင်းအခန်းကြီး30အငယ်16ကိုဆင်ခြင်သွားခြင်းပါれတရားဟောရာကျမ်းအခန်း30အငယ်16မှာတို့ဖြစ်၍သင်ဤနှလုံးအည်ဖျားကိုလီးဖြတ်လောနောက်တဖန်ခိုင်မာသောလေပင်မရှိစေနှင့်နှလုံးအည်ဖျားကိုလီးဖြတ်ခြင်းဆိုတာဘာကိုဆိုလိုပါသလဲနှလုံးအည်ဖျားလီးခြင်းဟာဘုရားသခင်နဲ့သူရွေးကောက်ထားတဲ့လူမျိုးအကြားပရိညင်ပြုခြင်းကိုပုံဆောင်ပါတယ်ဒါကိုကပောက်ကျမ်းအခန်း29အငယ်924မှာအာဗြဟံအားဖြင့်စတင်ဗြဟ္မာပတိညင်ပြုထားခဲ့ခြင်းဖြစ်ပါတယ်။ရုပ်ပိုင်းဆိုင်ရာအရေးဖျားလိခြင်းလှုပ်ဆောင်တယ်လို့ပဲဘုရားသခင်ရွေးကောက်ထားတဲ့သူတွေကဘုရားသခင်တပါးရီကိုသာဆက်ကပ်ဖို့ဆုံးဖြတ်ချက်ချလိုက်တဲ့ပတိညင်မျိုးကိုဆလိုခြင်းဖြစ်ပါတယ်။ဒီဇဂစုဟာလူတွေဟာဘုရားသခင်ကိုစိတ်နှုံးတဲ့ကနေပြမချစ်ချင်းနဲ့ဝတ်ပြုကြရမယ်ဆိုတာကိုနားလည်ဖို့ရည်ညွှန်းပါတယ်။နှလုံးအရေးဖျားကိုဘယ်လိုလိဖြတ်ရပါမလဲ။ကျွန်တော်တို့ဟာဘုရားခင်ကိုမိမိကိုယ်ကိုစက္ကပ်ပြီးတဲ့နောက်နှလုံးသားကတခြားအရာတွေကိုဖြတ်တောင်းပြီးတော့မှဘုရားခင်ကိုပဲလုံးလုံးလျားလျားစက္ကပ်နိုင်ရမှာဖြစ်ပါတယ်။စိတ်လုံးထဲမှာကိုယ်အလိုဆန္ဒဇာတိသဘောတွေကိုဖယ်ရှားပြီးတော့မှဘုရားခင်ရဲ့အလိုတော်နဲ့ညီတဲ့နာခံအသက်ရှင်မှုမျိုးနဲ့စက္ကပ်ဖို့ဖြစ်ပါတယ်။အဲဒီလိုနာခံအသက်ရှင်ဖို့ရန်အတွက်ခက်ခဲပေမဲ့စိတ်လုံးထဲမှာယုံသားစွာအမှန်တကယ်စက္ကပ်ခြင်းနဲ့သူတွေအတွက်ကတော့နာခံစက္ကပ်နိုင်ဖို့ဘုရားခင်ရဲ့ကျေးဇူးတော်အားဖြင့်မှစလျက်ရှိနေပါလေ။ယုံကြည်သူတွေရဲ့စိတ်နှုံးကိုပြုပြင်ပေးပြီးတော့မှဘုရားပကတိနဲ့ဆက်ဆံရတဲ့အခွင့်ကိုဘုရားသခင်တကူတော်နဲ့ဂရိတော်ပေးသနာထားတဲ့အကြောင်းကိုလည်းရှင်ပေသူဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်4မှာတွေ့ရပါတယ်။ဂရိတော်တွေကိုအမိပြုခြင်းအပြင်အပြစ်ဒုစရိုက်နဲ့ခွဲခြားအသက်ရှင်လျက်ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစေတဲ့အသက်တာအပြင်တန်ရှင်းဖြောင့်မတ်စွာအသက်ရှင်နိုင်ဖို့ရန်အတွက်မှစတော်မူမှာဖြစ်ပါတယ်။ယောမအခန်းကြီး1အငယ်28ကနေ29မှာဖော်ပြထားတာကအကြောင်းကအပြင်အပြင်သာယုဒလူဖြစ်တော်သူသည်ယုဒလူမှန်မဟုတ်အပြင်အားဖြင့်သာကိုအသား၌အေးဖျားလိချင်းသည်အေးဖျားလိချင်းအမှန်မဟုတ်အတွင်းအားဖြင့်ယုဒလူဖြစ်သောသူသည်ယုဒလူမှန်၏အေးဖျားလိချင်းလည်းကျမ်းဟောင်းတရားအားဖြင့်မဟုတ်ဘဲဝိညာဉ်တော်တရားအားဖြင့်စိတ်လုံးနှင့်ဆက်ဆိုင်၏ထို့သူအေးဖျားလိချင်းကိုခံတော်သူ၏အချီးအမွမ်းသည်လူအလိုနှင့်မဆိုင်ဘုရားသခင်အလိုတော်နှင့်ဆိုင်သတည်းဘုရားသခင်ရဲ့ရှုထောင့်ကနေကြည့်မယ်ဆိုရင်အာဗြဟံရဲ့သားစဉ်မျိုးဆက်ဖြစ်ယုံနဲ့ယုဒလူမျိုးအမှန်လို့မခေါ်နိုင်ပါဘူးကိုခန္ဓာကကိုအသားကိုအေးဖျားလိချင်းဟာအမှန်မဟုတ်ပါဘူးဘုရားခင်သာသမီမဟုတ်ဘဲနဲ့တာမန်လူတယောက်အနေနဲ့လည်းအဲ့ဒီအချက်တွေကိုပြည့်စုံအောင်လုပ်နိုင်ပါလေဘုရားခင်ကအပြင်ပန်းတရံလက္ခဏာတွေအပြင်အဆုံးအဖြတ်မပေးပါဘူးစိတ်လုံးဖြူစင်တန်ရှင်းခြင်းကိုသာကြည့်တဲ့ဘုရားခင်ဖြစ်ပါတယ်ယုဒလူမျိုးမှန်မယ်ဆိုရင်အာဗြဟံရဲ့အသွေးအသားပါရှိယုံတင်တာမကပဲနဲ့ဘုရားသခင်ရဲ့အမှုမှာမွေလျော်သူဖြစ်ရပါမယ်အဲ့ဒီစကားဟာယုံကြည်သူတိုင်းဟာယုဒလူမျိုးဖြစ်သွားတယ်ဆိုတာကိုဆိုလိုခြင်းမဟုတ်ပါဘူးအသင်းတော်ကိုလည်းပဲဘုရားသခင်ရဲ့ဣတိလာလို့ခေါ်ဆိုခြင်းမဟုတ်ပါဘူးယုဒလူမျိုးမိဘနှစ်ပါးကနေပောက်ဖွားလာယုံအားဖြင့်ယုဒလူမျိုးမပိသသေးပဲနဲ့အရေးဖျားလိချင်းအားဖြင့်လည်းယုဒလူမျိုးမမြောက်သေးဘူးဆိုတာကိုဆိုလိုပါတယ်အစ္စဒစိတ်နှလုံးစင်ကြယ်တန့်ရှင်းဖို့လိုပါသေးတယ်။ဘုရားသခင်ကကျွန်တော်တို့ရဲ့နှလုံးအည်ဖျားလိဖြတ်ဖို့တောင်းဆိုနေခြင်းဟာသူ့အကျိုးအတွက်မဟုတ်ဘဲနဲ့ကျွန်တော်တို့အကျိုးအတွက်သာဖြစ်ပါတယ်။နှလုံးအည်ဖျားလိဖြတ်ဖို့တောင်းဆိုနေခြင်းကိုစိတ်လုံးမှာနာခံခြင်းအဖြစ်ပြန်လဲပြမတုံ့ပြန်ကြဖို့ဖြစ်ပါတယ်။နာခံခြင်းအဖြစ်ပြန်လဲတုံ့ပြန်ဖို့အတွက်ကတော့ဘုရားသခင်ကိုကြောက်ရွံ့ပြမဘုရားသခင်ရဲ့လမ်းခရီးတော်ကိုပဲအစဉ်လိုက်ဖို့ဘုရားခင်ထာဝရဘုရားတပါးတိကိုသာစိတ်နှလုံးအကျိမ့်မဲ့ချစ်ဗြဟ္မာအမှုတော်ကိုဆောင်ရွက်ဖို့သခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဟာဘုရားသခင်ရဲ့အလိုတော်ကိုဆောင်ကြဖို့သာဖြစ်ပါတယ်
Jana Sinchengede to Yao's time, Piatkingo, a pin tongue dentaran, ne, Niopala, delete tongue dam yako, low song chinte, Seno a ye, Pia li, Pia chimchete, go loosanane, sardi the borico, Pesha broma, Piatking ye alurone, nire, naka, attachinabo, atema, gango, attachinere, Piatking ye, tension do, winoga, a semi, lampia, guni, naiba, say, Amen. ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်